아름다운 게 나마? 길가지어묘이지나리가. OK, 알았어. ဒီပုံဖြတ်လိုက်မယ်ပေါ့နော်ဒီပုံကိုကျွန်တော်ကဒီမှာကတ်စတန်ရှိတ်ကိုအသုံးပြုပါမယ်နော်ဒီထဲမှာဆိုရင်ဒီအောက်ဆုံးမှာဒီကတ်စတန်ရှိတ်ကိုကျွန်တော်အသုံးပြုပြီးတော့ဖြတ်မှာဖြစ်ပါတယ်နော်ဒါကိုကြိုက်နှစ်သက်တဲ့ပုံကိုယူလိုက်ပါနော်ကိုအသုံးပြုခြင်းတဲ့ပုံပေါ့နော်โอเคပထမဆုံးတော့ကျွန်တော်ဒီအသေးပုံလေးနေပေါ့နော်ဒီကောင်းလေးနဲ့ကျွန်တော်ဖြတ်မယ်ဒီနေရာမှာတော့ကျွန်တ
ဒီပုံဖြတ်လိုက်မယ်ပေါ့เนาะโอเคဒီလိုချိန်ပြီးသွားပြီဆိုရင်ကျွန်တော်တို့ကဒီမှာရှစ်လေးကိုဖြည့်တာပြီးတော့ကျွန်တော်ဆွဲလိုက်မယ်ကိုလိုချင်တဲ့ပုံလေးတော့ပေါ့เนาะโอเคဒီမှာရှစ်ကိုဖြည့်ပြီးတော့ကျွန်တော်ဆွဲလိုက်ပြီโอเคဒီလောက်ပေါ့เนาะရပြီဆိုရင်ကျွန်တော်ဒီပုံလေးကိုကျွန်တော်လိုက်ပြီး ဒါကြောင့်ရှိရှုပ်ကိုဖိထားပြီးဆွဲလိုက်တယ်โอเคကျွန်တော်ဒီပုံစံဖြတ်မယ်ပေါ့เนาะโอเคဒီလိုဖြတ်မယ်ဆိုရင်ကျွန်တော်ကဒါဒီပုံလေးထဲမှာရှိနေတယ်ကျွန်တော်ကပုံဝဲယူမယ်အပြင်သားတွေကိုအားလုံးဖြတ်ထုတ်ပြင်မယ်ဒါဆိုရင်ကျွန်တော်ကဒီမှာဆိုရင်တော့ဒီရှေ့ရဲ့ဒါကက်စတန်ရှေ့ရဲ့လေယာလေးပေါ့เนาะโอเค ဒီလေယာလေးကိုကျွန်တော်ဒီမှာကွန်ထရိုးလေးဖိပြီးတော့တစ်ချက်ကလေးလိုက်မယ်ဒါဆိုသူကဆက်လက်လေးရသွားပြီပြီဆိုရင်ကျွန်တော်ကဒီအောက်ပုံပေါ်မှာကိုဆက်လက်တစ်ချက်ပေးထားပြီးကွန်ထရိုးရဲ့ရှေ့ရဲ့အိုင်ရဲ့ကျွန်တော်နှိပ်ပါမယ်เนาะဒါကမ်ဘတ်ပေါ့เนาะဘာကြောင့်လဲဆိုတော့ဒါအပြင်ဆိုင်ကိုဖြတ်မှာဖြစ်တဲ့အတွက်ကြောင့်ပါเนาะဒီမှာဆိုရင်ဒီမှာ โอเคဒါဆိုကျွန်တော်ကဒီအတွင်းပိုင်းကိုကျွန်တော်ယူမယ်အပြင်ပိုင်းကိုကျွန်တော်ဖြတ်လိုက်တော့မယ်เนาะโอเคအဲဒါဆိုရင်ကျွန်တော်ကကီးဘုတ်ပေါ်နေ delete ကိုကျွန်တော် ဖြတ်လိုက်လို့ရပါတယ်เนาะဆက်လက်ဖြုတ်မယ်ဆိုရင် control D လေးနဲ့ကျွန်တော်ဖြုတ်လိုက်မယ်ဒါဆိုရင်ကျွန်တော်ရဲ့ပုံကရသွားပါတယ်เนาะရသွားပါပြီโอเคရသွားပြီဆိုရင်ကျွန်တော်ကဒီမှာဒီပုံလေးကို copy တစ်ပုံထပ်ပြီးပွားလိုက်မယ်ကွန်ထရိုးဂျီโอเค copy လေးတစ်ပုံပွားပြီးပြီဆိုရင် control D လေးနဲ့ pre transform ပေးပြီးတော့ right click လေးနှိပ်ပြီးတော့ flip horizontal ကိုကျွန်တော်သွားလိုက်မယ်โอเคဒီလိုလေးရသွားပြီပေါ့เนาะရသွားပြီပြီဆိုရင်ကျွန်တော်ဒီမှာအေးစာတူးလေးကိုကျွန်တော်ဆိုရင်အေးစာတူးလေးကိုကျွန်တော်အသုံးပြုလိုက်မယ်โอเคဒါပုံစံတစ်မျိုးပေါ့เนาะသူ့ကိုကျွန်တော်ကဒါပေါင်းလိုက်မယ်ဆိုရင် ကွန်ထရိုးရှစ်အီးနဲ့ကျွန်တော်အားလုံးပေါင်းလိုက်လို့ရပါပြီပေါင်းလိုက်ပြီဆိုရင်ကျွန်တော်ဒီမှာပုံလေးရဲ့တဘုံလေးပဲဖြစ်သွားပြီပေါ့เนาะဒါဆိုရင်ကိုကြိုက်နှစ်သက်တဲ့နေရာတွေကိုအသုံးပြုလို့ရပါတယ်เนาะโอเคဒါပုံစံတစ်မျိုးပေါ့เนาะကျွန်တော်သူ့ကိုကွန်ထရိုးဇက်နဲ့နောက်ကိုလိုက်ပြန်လိုက်မယ်ဒါကြောင့်ကွန်ထရိုးဇက်ကိုနှိပ်မယ်ဆိုရင်နောက်ကိုပြန်ပေးမှာပါเนาะโอเค ဒီပုံပေါ့เนาะဆက်လက်ဖြတ်လိုက်မယ်โอเคဆက်လက်ဖြတ်ပြီးတော့ဒီရှေ့ကိုပြန်ဖြတ်လိုက်မယ်ဒါဒီခါကျတော့ကျွန်တော်ကဒီမှာကိုကြိုက်နှစ်သက်တဲ့ပုံပေါ့เนาะဒါမှမဟုတ်လို့ကျွန်တော်ကဒီအဝိုင်းနဲ့ဖြတ်မယ်ဆိုရင်ဒါအဝိုင်းနဲ့ရပါတယ်เนาะ
โอเคที่เอาไว้ของอยู่ทาบีတော့ခုနလိုပဲကျွန်တော်ရှစ်လေးကိုဖိထားပြီးကျွန်တော်ဆွဲလိုက်ပါမယ်ဒါကုလို့ခြင်းတဲ့ပုံစံလေးပေါ့เนาะကြောက်အောင်ကျွန်တော်ဆွဲလိုက်မယ်โอเคဒါဆိုလွတ်လိုက်ပြီး Control D ลีเนี่ยจองดีมาฟรีทรานสฟอร์มไลท์บีชะเลยเนาะโอเคจะบีโซดาเนี่ยคุณน่ะโหลเว้ยคอนโทรลลีโอฟีทาบีเซเลคชั่นไปပါมั้ยออกก็เลเยอร์ลีบ่เว้ยชะเป้บีชิคอนโทรลไอโซดาลีก็จองไปได้บีดีมาคีย์บอร์ดบ่ดีลีก็จองเน่ไล่ไปมั้ยโอเคถ้าส่วนจองเว้ยปုံนี้ก็ย่าไปเนาะเซเลคเผาไล่มั้ยคอนโทรลชิอีเนี่ยจองป้องไล่มั้ยถ้าส่วนจองปုံอ่ะไวน์ลีดันย่าละไปเนาะถ้าจะรอ ဒါမိတ်ဆွေတို့ကကိုယ်ကြိုက်နှစ်သက်တဲ့ဒါဒီစတုတ်ဆိုရင်လည်းကိုယ်ကြိုက်နှစ်သက်တလို့ဒါစတုတ်ပတ်လို့ရပါတယ်เนาะโอเคကျွန်တော်ကွန်ထရိုးဇက်အခုပြန်လိုက်မယ်ကွန်ထရိုးဒီဒီစိတ်ကိုပြန်ဖြတ်လိုက်မယ်ကျွန်တော်ဒီမှာဆိုရင်ဒီတစ်ခါကျတော့ကျွန်တော်ဒီမှာကော်လယ်လေးနဲ့ဒီချိုးလေးတန်းကျွန်တော်ကဖြတ်ချင်တယ်ဆိုရင်လည်းရပါတယ်ရှစ်လေးကိုဖိထားပြီးဒါစတုတ်ကြတော့ကျွန်
Di ma so tu ye di kole chu wa chong lai bi da chu lo ya ba di ne no. Di ma so tu ye kole chu bo no. Ko ba lao lo chin na le bo no. Kole chu li ma. Chao di ma 30 lao chao chu ji lai me. Da di di ta ne ya me chao wa piang bi do enter li khaw lan tu a long piang bi do ma phit ba no. Kole chu di dai ni phit twa lai me. Okay, ya bi so yin chao wa di ma. Okay. เดี๋ยวเราไปถ่ายเลยมั้ยจ้าพี่ส่วนคุณน่ะโหลเว้ยคอนโทรลนี้ก็ผิดไปแล้วจองเซเลคชั่นไปได้มั้ยออกก็ลิยาลิก็ตั้วไปแล้วชิคอนโทรลไอส่วนดาลิก็จองให้ไล่มั้ยอินบ็อกซ์โอเคดีลิก็จองผิดไล่มั้ยโอเคถ้าส่วนจองเว้ยปုံอ่ะคอนโทรลชิคดีนี้ปองไล่มั้ยจองเว้ยปုံอ่ะครอปผิดไปได้ผิดตัวไปเนาะโอเคไอ้สรแล้วจองดีเทศมาเลยกูจ่ายเงินตัดตะโหลดาอะต้องปลุโหลยาไปเนาะกระสันใช้แท้มาเลยชื่อ ตัวดีกองนี้ดิส่วนเลยอารมณ์อะต้องปลุโหลยาไปเนาะถ้าจองอ่ะดิสโตปกูสโตปเนี่ยใส่มาจองไฟไปทาเราเนาะเกยอยู่ดาเมสิโหลจะรอกูอะต้องปลุจินน่ะก็ยาไปเนาะโอเคဒီมาส่วนจองจะเฉ็ดเปลี่ยนជីไล่มั้ยถ้าสโตปใส่กูดีเนี่ยมาเปลี่ยนญินนี้เลยส่วนดีพอมาจะเฉ็ดคลิกทาพี่รอดีกระสันเนี่ยจะเฉ็ดဝင်ไล่ไปเนาะဒီมาสโตปใส่กูจองตั้วพี่กูจ่ายตะโหลย้ายไถไล่ไปเนาะนายส่วนย้ายไถไล่มั้ย ဒါဆိုစတုတ်ဆိုက်ကကြီးတော့ပေါ့နော်သူ့ရဲ့ကာလာကိုချိန်ကြည့်လိုက်မယ်ကျွန်တော်အဖြူရောင်းလေးချိန်ကြည့်လိုက်မယ်ကိုကြိုက်နှစ်သက်တယ်လို့လိုက်ပြီးချိန်ကြည့်လို့ရပါတယ်เนาะဒီရောင်းအဖြူရောင်းဒီကျွန်တော်ဒီဆိုက်ပဲထားမယ်ဒါဒီထက်ပိုပြီးကြီးကျင်နေတယ်ဆိုရင်ရပါတယ်เนาะကြီးလို့ရပါတယ်โอเค ကွန်ထရိုးဆက်လက်ပေးလိုက်မယ်ကျွန်တော်အောက်မှာဆက်လက်ပေးပြီးရှစ်ကွန်ထရိုးအိုင်โอเคဒါဆိုဒလိရပါတယ်เนาะဒါအောက်ကပုံကိုကျွန်တော်ကဒလိဖြတ်မှာဖြစ်တဲ့အတွက်ကြောင့်မို့အောက်ကပုံပေါ်မှာကိုဒါဆက်လက်ပေးပြီးကျွန်တော်ကဒီ ဖိုတိုရှော့ကိုခုမှစတင်လေ့လာနေတဲ့ကျွန်မရဲ့မိတ်ဆွေတွေလည်းကျွန်မရဲ့ဗီဒီယိုလေးကအထောက်အကူဖြစ်လိမ့်မယ်လို့ကျွန်မျှော်လင့်ပါတယ်အဲဆိုတော့အခုမှစတင်လေ့လာနေတဲ့ကျွန်မရဲ့မိတ်ဆွေတွေကျွန်မရဲ့ဗီဒီယိုလေးတွေကအထောက်အကူဖြစ်လို့ကြိုက်နှစ်သက်တယ်ဆိုရင်ဗီဒီယိုလေးရဲ့အောင်နာလေးမှာရှိနေတဲ့အနည်းအယောင်